ဒီလောက်နှစ်တရာပြည့်သည်အထိရှိလာကြခြင်းသည်ဘာတွေရှိလို့လဲပြောရင်မျိုးဆက်တည်တည်ရှိလို့ဘာတွေရှိလို့လဲမျိုးဆက်တည်တည်ရှိလို့ပါမျိုးဆက်တည်တည်ရှိလို့နော်မျိုးဆက်တည်တည်ရှိတဲ့အတွက်ကြောင့်မို့ဒီကြောင့်တည်းဒီနေ့အချိန်အထိနှစ်ပေါင်း100တည်းရာတည်သလားမတည်ဘူးလားတည်ပါပါဘုရားအေးတည်တယ်အဲ့လိုတည်တယ်ဆိုတော့အခါကျတော့ ဒီလိုတည်နိုင်အောင်မျိုးဆက်တည်တည်မွေးထုတ်ဖို့ရာရေးကြီးသလားမကြီးဘူးလားကြီးတယ်အဲ့ဒါကြောင့်ဦးစင်းကတရားကောင်းစီဗာပေးထားလေမျိုးဆက်တည်တည်ရှိပါစေတဲ့တစ်ခေါက်လောက်ပြောကြည့်ပါမျိုးဆက်တည်တည်ရှိပါစေမျိုးဆက်တည်တည်ရှိပါစေဆိုတဲ့ဒီတရားကိုနာကြားတဲ့အခါကျတော့တို့သူတော်စင်များစိတ်ပေါ့ပေါ့ပါပါလွတ်လွတ်လပ်လပ်နာကြားလို့ရပါတယ်ဘယ်လိုနာလို့ရလဲ လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနဲ့နာကြားပြီနာကြားတဲ့အပိုင်းမှာတို့ဘုရားဘာသာများရဲ့အစဉ်အလာရတရားဝဲများကျင်းပါတဲ့အပိုင်းမှာပရိသတ်ကနာလေသည်ဖြစ်စေမလဲသည်ဖြစ်စေတရားဟောသွားတာများတယ်များသလားမများဘူးလားပရိသတ်ကလည်းပဲနောက်ကနေအသာလေးမေးလိုက်ပြီးတော့ တတိဆုံးတာနဲ့တာရုခေါ်ဖို့ပဲစောင့်နေတာများတယ်ဟုတ်သလားမဟုတ်ဘူးလားအဲ့ဒါမျိုးဖြစ်တတ်တယ်တတိဆုံးတဲ့အခါတာရုခေါ်ရတာကလွယ်သလားမလွယ်ဘူးလားလွယ်တယ်ဟုတ်လားလူတိုင်းခေါ်တတ်တယ်ဒါပေမဲ့ဘာလေးကအရေးကြီးတယ်လို့ပြောရင်တရားတော်ရဲ့အနှစ်သာရကဘူအရေးကြီးတာဘာကအရေးကြီးလဲတရားတော်ရဲ့အနှစ်သာရကဘူပြီးတော့အရေးကြီးတယ် ဒီတရားတစ်ပုဒ်ကိုနာကြားလိုက်ရင်ငါတို့ဘာဘုဒ္ဓတရားတလဲတို့ဘုရားဘာသာတရားအနေနဲ့ဘာရီတိတဲ့တိထိုက်သွားတယ်လဲတိတဲ့နဲ့အရာများငါဘာရီတိလျာတယ်လဲလို့ကိုကိုကိုပြန်ပြီးတော့စဉ်းကျင်ကြည့်ရမယ်နော်အဲ့ဒါမှတကယ်တရားနာဘာနာတာလဲတရားနာရင်ဦးစင်းရဲ့တရားများကလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါနာလို့ရပါတယ် ဒါပေမဲ့ဒီတိုင်းကြီးမနာဘဲနဲ့စလုံး၃လုံးနဲ့နာပေးပါတဲ့ဘယ်နှလုံးနဲ့နာပေးလဲစလုံး၃လုံးနဲ့နာပေးပါစလုံး၃လုံးဆိုတာကနံပါတ်၁တတိတရားနဲ့နာပေးပါဘာနဲ့နာပေးရမလဲတတိတတိဆိုတာကအမှတ်ရနေတာတတိထားနေတာဘယ်မှာသွားပြီးတော့အမှတ်ရတတိထားနေရမလဲလို့ပြောရင် ဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိထားဘယ်ပေါ်မှာတတိထားရမလဲဟောပြောပြတာတဲ့ဓမ္မရဲ့အပေါ်မှာတတိတရားလေးထားပါ
Tidari dia li tayo nere bidwa wila lu pyoye eriye nauka ni biro tamadi li ta pali tayam le tamadi dia li ta tamari suraga tijira palau dale tijira seiligu bi pia madwa ang lu arau palu biole tamadi eri tamari dia li ga bebo ma tayam le lu pyoye Hobio piadare jamaye abo mata, ebo mata yang le, hobio piadare jamaye abo mata, elusu tiyana ya selung penelung ya le, nelung me sidira, penelung me sidira, selung nelung me sidira, barine nabi yang le, tadine nabi wa, tamadine nabi wa. Nau dia balik ne naya mle lu joye pinyane naya me re pane naya pinyane naya me pinya suraga tiri caja tiri kue kue caja tiri arago balu koyen pinya lu koyare eri kue jen sipcare pinya ga pe malaya mle lu joye hobio biadare jamaye aboma kue jen sipcabi laya me เบบอมาไล่อ่ะหอเปียวปะตาเดธรรมะเยอบอมาควยจันสิทธิ์ผ่าพี่รอไล่เดเอลุสรสะลุงบะนะลุงเนี่ยนาบีมะเลยสะลุงเนี่ยนาบาริเนี่ยนายะมะเลยตะดิเนี่ยนาตะมาดิเนี่ยนาปัญญาเนี่ยนาเดสะลุงบะนะลุงสะลุงมาเนี่ยมะมีเหรอเกบาริเนี่ยนาบีมะเลย Eri selong dong lo ne nata, na? Uzeno ga dia holusin, jembare boguyo, hore boguyo, nare boguyo, aju si zizene, hola, na? Dia wede wede jembabu luaya la, luaya bu, hola, na? Jembabu lebe maluaya bu, ajaun tai samu le, maluaya bu, lana bu lebe maluaya bu, luaya la. เอออะไรจังกูนาเรตยาเวมาอลกาตยาเวมาผิดเสียอูเวสต์ไทม์มาผิดเสียเวสต์มันนี่มาผิดเสียงวยกုံเนี่ยตยาเวมาผิดเสียงอฉิ่งกုံเนี่ยตยาเวมาผิดเสียบาตยาเวมาผิดเสียอูเลยอฉิ่งกုံเนี่ยตยาเวงวยกုံเนี่ยตยาเวมาผิดเสียกูหลู่ไล่เดงวยจีกูจิ้นบ่าเดดีอฉิ่งกูเปลี่ยนเส้นท้าย่าเดดีอสาวอูเมียดาริกูตําโมชิชิอะต้องชายาบาลุอ่ะมั้ย เอออุเซนก็บาลุติดๆคว่าๆอยู่เปลี่ยวนี่ดองซออุเซนโนกูไรงาแลโตดาหอล่ะเนาะบาดาดิโตดาโตดาสรโตยัวมาชี้จ้ะเดอมีอภิเมียก็อุเซนโนก็โตยัวก็เอลุสรอมีอภิเมียก็โตมานี่โตมานี่แต่คาจ้ะอุเซนโนเลยเวงงเงยอ่ะเตียบ้วยดิกูไล่อมีภีรีเนี่ยไล่จ้ะไล่แต่คาจ้ะรอเปลี่ยนลาลุมีไล่อ่ะมีภีรีอ่ะไม่ตีดาเวเมียตีเหรอล่ะไม่ตีวูหอล่ะเนาะ จาจานานาบาฮ้อตวาดะเลลุเปียวเห็นตะคาลีก้องซี้บาเปี่ยวเนาะบาบาเปี่ยวเปี่ยวท่าเดไตเจบาเปี่ยวเนาะก้องซี้บาเปี่ยวเนี่ยสรบาเตียเลลุเปียวเห็นชินๆเล่นๆบ่ผิดผิดเนาะอะไรจังมูดีนี้เกดีนี้ขามาดูผิดจาเดปู่กูเมียกาโตมาเวผิดๆมิ้วมาเวผิดๆมีริยาอาริก้องนี่เนาะสะตวยอาริก้องดล่ะไม่ก้องล่ะ ก้องเนี่ยอะไรจังหวะโตมาผิดไปแม้ชินๆเล่นๆตะบวยสู่ตะบวยจ้าๆนานๆนายินอติญญ์ยาดล่ะไม่ยาล่ะยาได้เอออุเซงก็อะไรမျိုးตีเสียจินน่ะอุเซงก็တော့บ้าจองอะไรမျိုးตีเสียจินน่ะเลยลูกပြောเห็นเจ้ามาอุเซงก็ซ่าฉะได้ขุนนี้ตะกะตูมาเลคเชอร์ဖြစ်နေတော့ตะกะตูก็ตื่นจ้าไปได้ป้ายมาอุเซงก็อังกฤษภาษาตื่นไปได้ อังกฤษภาษาเนี่ยใบมาไกรมาเต็นน่ะเว้ဖြစ်ဖြစ်สปีกิ้งเต็นน่ะเว้ဖြစ်ဖြစ်โปรนันซิเอชั่นเนี่ยเต็นน่ะเว้ဖြစ်ဖြစ်ติริจาจาติติคว่าๆตีมาก็ใจนะเอออะไรမျိုးตีมาใจดาก็บ้าจ่องตีมาใจตะเลลูกပြောเห็นตะแกลูกกูเต็นไปไล่ไปแล้วตะนาอีเต็นเลยตัวก็เลยถ่ายนี่ดามันเนี่ยเปลี่ยนตัวตุสีบ่ามาป่ามาตัวเองเตี่ยวๆก็တော့ညั่นนี่ดาตูညั่นน่ะล่ะกูညั่นน่ะล่ะဖြစ်ดล่ะไม่ဖြစ်กูล่ะ ผู้เตียบ่วยมาแลไอ้ไดมันရှင်းအောင်မပြောနိုင်ဥစဉ်တို့ကညံ့တာမမှတ်မိရင်ဘယ်သူတွေညံ့အဲညံ့တာကိုညံ့ကိုညံ့မြန်သည်ဟုတ်လားเนาะကြာကြာနာနာနာကြရမယ်ဒီတိုင်းနဲ့မရဘူးเนาะရှင်းရှင်းလင်းလင်းဖြစ်အောင်နာပေး
Elu zora dia naya, kuna selum bandelum ne naya mle. Tunglum ne na biwa, tadi ne na, tamadi ne na, pinya ne na. Pari ne naya mle. Tadi ne na, tamadi ne na, pinya ne na. Eh, kutiya na buya, sumpya biwa bila. Sumpya biwa, biau naya, hala no. Biau nama, bener naya lo hawa mle. Arah leh mira deh, nulu niya masulu, hala no. Eh, aja mu, dia na ne, tamane ro, maluebu, luyela. Eh, maluebu, dia na bejda ga, tomiu dongsi, bener miusi. Dia na bejda, tomiu si de, de, piau nare bejda, panare bejda. Nauga, acau nare bejda, apa bejda deh le? Acau nare bejda, amau nare bejda. Abjeda dulu, amau nara abjeda, abjeda benam yusi, tom yusi, bari dulu, yau na, acau nara abjeda, amau nara abjeda, de benam yus, tom yusi dah, yau nara abjeda suraga, ayung udah ke side biru, caca nana live biru, nani dah, na. Si majilah ini yau ni mien ni ada, dia kong kong, magong kong, tuh abjilu, cedih lah. Biar doa puni anaziai, so elu lu mewajar. Biar doa lu meyaro, yari la. Eh, ada jom. Biar nara beri daga, biar bilu meyaro. Ya ya la, meyaro. Si dia mien yaro. Biar bilu sembiwa mula. Mila ini le, ngam yang mili dalam madhi usuro. Madhi di nyip biro, pi ni yaro la, tu jero. Hala no, bilu yari la. Ada bah beri daga. Biar nara beri daga. Eri dia ni ni li sen nain dua raja ro, acau nara, panara ro. Acau nara beri daja ro, belum je dua orang suro. Tiang ho ni ram, mami mami, jalan mah hujilai, dijilai, terjilai, aujilai, bijilai, cina zgali biolai ni. Elu li nara, lam bilai ni, ngasi alu, si lau bare, ngabi alu ro, si lau bare, dulu ro, di lau bare, sebiro, bilai, aw ngombi, ba, mama si ro. Aram juga bijak saja, bahagia saja, loh. Acau nara, bijak saja, bahagia saja, loh. Eh, ari acau nara bijak saja, suudwa raja lo, amau nara, bahanara, loh. Tiap hari jembar, miao aku matainya, tu jero. Bayau matain, loh. Amau matain. Eh, miao aku matain mana, mau nene lagi, penang mau, loh. Penang apa puni nene, mami nene, loh. Mami ni nenek ni bu, ada kabiru Thai, Thai biru orang panah liat le, takaril le teh saudara, le teh saudara, dia biru ama biru apa dia, biar ni nanti Thai biar, tua ni nanti Thai biru, tua re, eram itu aku yang, amau liriga nara biru jero, bahbi jero, amau nara, bahnara jero, aja mu panah nasi, hari le biru, yang nara. Acau nara beri dha, amau nara beri dha, beri dha ke agong zong le? Biau nara beri dha ke agong zong. Biau nara si yang juza nara, hola no? Biau nara si yang juza nara. Takhali jero dia ke hora hoya ra, di ma di ye la, takhali nyi ni ram si gula. Nyi ni re suro, di dalam ma di gula suro, tak biau ngale, ke aram yu pi ni re le no? Aja bejda ga, dah kali jero lebe, miayi si ni bi me. Tapi si ni holu si ini ya lai. Bejda ne ne doram si bula. Siaro ide baro, dia hobu deh, no? Aida hora. Si lunga dia hora ro, uzenulu biu biu biu, ni lunga ji ni ram hobu, ji ya lah. Majibu mielu agu agu cha biu, siaro imya ga dia hora. Dia bi dua mat, dia cha biu ji, no? Nyalung aw zoom dan chat, ajar ni ada la. Eh, dia horas seni galave tu, ya thong dia ni, ya le dia sudah si. Badia ni badia. Ya thong dia ni, ya le dia. Ya thong dia sudah ga, ya thong ni u thong tha biro. Ni nau ya thong ni ne kue biro horas dia, ajar badia. Ya thong dia sudah si galu ni ada la. Eh, mami ya raw, ya le dia sura, awma ya down ni, le biro. Siaroga, ya luali cha biro, bidak majibene. Tu yudeh aku, cuzabi yubi, hore dia mewujur, bahdiare.
เยเลเตยาเด้อะห่าမျိုးဖြစ်တာရှင်တို့ကဆရာတော်တော်ဘာကလဲအဲ့တိုင်းပဲเนาะပိဒ္ဓဗြဟ္မတော်အင်အားကောင်းနေတာဆိုတော့ဆရာတော်ကလည်းကြာကြာနန္နာရုပ်ပတ်တယ်เนาะကာထာတွေလည်းပဲရုပ်ပါဠိတွေဆိုရင်လည်းပဲကြာကြာနန္နာဧဝံမေတုတံဧကံသမယံဘဂဝါသာဝတိယံဝိရတိစထွက်လိုက်လို့ပိဒ္ဓကဗြဟ္မတော်ကြည်နေတယ်เนาะတဖြည်းဖြည်းနဲ့ဘုန်းကြီးကဟိုဘက်နဲ့ရုပ်လိုက်နယ်လေးပြလိုက်သတိလေးချလို
ไม่บีนั่นนายเลยไม่บีนั่นนายเจียวเจียวเล่าดียาวตัวเรียกข้าเจ้าพงศ์ยาหน้าสงอับไปเลยยาวยาวดูว่าตาดูขอเรื่องงานนั่นแม่จ้าพนันแม่จ้าตาดูสิไอ้จะมาพงศ์ยาเนี่ยลงอยู่เนี่ยลงอยู่ว่าฮะเบยยาวกูน่ารู้ไม่รู้เบยเด็กกันคนน่ารู้งานรู้อเมียอยู่ว่าเบยยาวกูน่ะเสียงเบียเตียเดาสีลูก บางทีก็น้ำร้องเพียดบีรอรู้ดองยิ่งจะใช้ยามาโมจียนนี่ล่ะพ่อจังจียนนี่ยิ่งจะใช้ยามาโมเดบีรอรู้เพื่อดองจียนนี่ล่ะเด็ดเนี่ยดองสุดไอ้เจ้าเดียร์นายแค่เดือดเวก้ามุยจีดลามจิวล่ะเอออะไรจังมุบีอ่อนน้อหน้าว่าฮอลล์เนาะพาลูเล็บอยู่ขนาดเดียวเวจิมบับจีเยล่ะมันลีกับปุ๊กมียากับพิซซัมชิวมันลีกับนิรันชิ สีดลามสีบล่ะเอออะไรกูจีกูเย่กูอยู่ว่ามาเดียวเวจิมบาร์เลยใครจะจะนานาลีน่าจะบีโร่มาสียาสีดลามมาเย่กูบอกว่าเรื่องมาเชื่อบีโร่เลยเว้ยตรงเนี้ยจูสีดลามสีบล่ะสีเร่อะไรจังบุ๊กเซงอ่ะบาดเดียห้องมาเร็วยูเซติดีบาดเดียห้องมาเร็วยูเซติดีสีบาดเดียเลยยูเซติดีสีบาดเดียเลยเอริเดียเย่เอามา พันเชลล์สวินวีเต็มปีเต็มจ้าบีมเลลูกโยยิ่งชอบเชลล์เต็มบีมพันเชลล์เลยเอ้ชอบเชลล์เต็มบีมเนี่ยนั่นเป็นยูเซตเนื้อเรื่องพันเนื้อเรื่องยูเซตเนื้อเรื่องเนี่ยก็บาร์เลยยูเซตยันนอรูด้วยวินิจญ์เนียจูเซวาเรื่องบาร์เลยวินิจญ์เนียจูเซวา น้องนับดงจีโร่บาร์เลยยูเซตินุเงือดด้วยอาคดีเดียลีบาร์เลยบาร์เลยยูเซตินุเงือดด้วยอาคดีเดียลีบาร์เลยน้องนับลีกูจีมิวเซติโดบัวอมยินจองเดียบันนับบาร์เลยลีบาร์เลยน้องนับงาโกจีบาร์เลย ยูเซติโดฉันตาจองเดียลีบาบาร์เลยยูเซติโดฉันตาจองเดียลีบาน้องนั่งมาเช่ากูจีบาร์เลยยูเซติโดยูเซติโกลัมพ์เพื่อนเบิดูเร่บาร์เลยยูเซติโกลัมพ์เพื่อนเบิดูสูบบ้องพันเชียเช่าเชียสีเร่ฮัลโหลเนาะสูบบ้องเช่าเชียสีเร่สุดหรอเอริเดียร์มาซาบีโร่จีเย่ นั่นเป็นที่มิวสิกเด็ดหน้าอู่เรียกว่าหน้าอู่เรียกเลยมิวสิกเด็ดหน้าอู่ว่ามิวสิกเด็ดหน้าอู่สิที่นั่นมาเส้นสาบุสุรามิวสิกเด็ดสุรากุเส้นสาบุบ่าวเส้นสามเลยมิวสิกเด็ดนิวเจเนอเรชันสุดดีมาบ่าวมิวสิกเด็ดลูกเยอะเลยลูกส่วนใหญ่ทุกตัวเส้นนู้ยเอ็มมาคู่มวยทาร์เรตตาดมีมีอันสิบล่ะอะไรดีอะไรมิวเย่มิวสิกเด็ดบาดเล่ ยูอะไรมิวอะไรเอี้ยมิวเซตเดย์ยันโอมยาส่วนเลยเวดีเจ้ามาคุณเนี่ยป้องเตียที่เจ้าลาอองมิวเซตเดย์กูยังเลี้ยงมวยอะไรมวยเอาละมวยอะไรกูยังเลี้ยงมวยอะไรกูยังจีเรมวยอะไรอุบเซนเดย์มวยเบียอะไรอะไรอุบเซนเดย์กูยังเลี้ยงสิ่งเดียมาอะไรเจ้าหน้ากัดทีมีระไปเจ้าหน้ากัดทีมีเลย ยูเซตเดดีสิ่งเดียมาอะไรเจ้าหน้ากัดทีมีระนุ่มสินทีมีไหนเอล่ะมาทีมีไหนมูอะไรจังหวะเป็นยามมาเวจีจีมิวเซตเดดลูเร่เร่มิวเซตเดดลูดลามลูล่ะลูเร่กูเย่เอ็มมามิวเซตเดดตาดมีมีมาสีรอยเอริเอ็นดีตรูตีตัวร้านเนี่ยเดียร์เนี่ยสลับไปเที่ยวมาลูสีเดล่ะที่พงศ์ยี่เจ้ามีอะไรเวอดูรู้เว้ ชีก้าบอกกูมีอะไรที่ว่าก้าบอกกูมีอะไรเป็นลูกเพื่อเจ้าหนี้กูขังงันเทเรจีสาวท่าสาวท่า
kuyin ma ma shi de jiao upazin ma ma shi de ajang laga be ajo shi ya la ma shi u ke aku nge ru ywa anao nge ru ywa ga engji blao shi le ongji engji blao lao shi le 300 lao shi de di 300 lao ma kuyin bana ba lao shi le kuyin wet tha da bana ba lao shi le upazin bana ba lao shi le เออหรอบรรณบาลောက်สิแหละ6บาลောက်สิอะจรเอ็งจี300เนี่ย6บาเนี่ยสิเนดลาไม่เนวล่ะเนวได้เอออะเนนี่เลยลูกกောက်แช่ชะลูกยะยัวก็บลาวเพตุ๊ดเดตุ๊ดเดตาธนานิทาโกจี้ยินคันมาลูกยะเดยะดลาไม่ยะอูล่ะยะเอ็งจีก็กูต้งหยาลောက်สิเดสุยินลูอินอาดาตลอดมะยะ ဒီမှာကြည့်လိုက်တော့သင်္ကန်းဝေထားတဲ့အားကိုကြည့်တဲ့ကရမ်း6ပါးလောက်ဆိုတော့ဒါခံမှန်းပြီးတော့ကြည့်ရင်ဒီရွာရဲ့သာသနာတည်ကျူးစားရင်ကျူးစားမကျူးစားရင်ဒီသာသနာတည်ပြုတ်နိုင်တဲ့အနေထားမှာရှိတယ်ရှိသလားမရှိဘူးလားရှိပါဘူးသာသမီတွေရှိနေတယ်သူလည်းရှိတာပဲကိုယ်လည်းရှိတာပဲသင်္ကန်းဝေဖို့ရာအခုအားတဖြည်းဖြည်းနဲ့နေသလားမနေဘူးလားနေတယ်သာသမီတွေကိုမိဘတွေကဘာပဲဖြစ်စေခြင်းတည်းလဲလို့ပ
ပြီးတော့စစ်ဘိုလ်ကြီးဖြစ်ဖို့အင်ဂျင်နီယာကြီးဖြစ်ဖို့ထောက်တာကြီးဖြစ်ဖို့ကြီးတယ်ပဲအာသန်နဲ့မိဘကများသွားပြီများသလားမများဘူးလားအဲ့ဒါဒီသာသနာတော်ရဲ့အနှုတ်လက္ခဏာပဲဘာလက္ခဏာလဲသာသနာတော်ရဲ့အနှုတ်လက္ခဏာပဲဟုတ်လားနော်အဲ့လိုသာသမီတွေရှိတာတော့မှန်တယ်သာသနာဘောင်ဝင်တဲ့ပုဂ္ဂိုလ်ကတဖြည်းဖြည်းနဲ့နေသွားရင် အဲ့ဒီကြေးရွာတည်တဖြည်းဖြည်းနဲ့သာသနာပျောက်နိုင်တဲ့အနေထားရှိသလားမရှိဘူးလားရှိပါဘူးခုဘုံငနဲ့ဆိုရင်ကိုယ့်ရဲ့ကိုယ့်ရွာကတန်ခါဘဏ္ဍပါရှိတယ်တောင်တန်းဖြူခေရင်နဲ့အာယုံစိုက်မထားရင်နော်ဘာစိုက်မထားရင်လဲအဲ့ကြတော့ဝိနေသူတို့မိဘတွေရှိတာပဲဝိပေါ်ကွာဝိပေါ်ဆိုဖြစ်နေတဲ့တည်းဒီလရှင်တပါးဝိထားလဲဝိပေါ်ဆိုဖြစ်နေတဲ့တည်းဟုတ်လားနော်အဲ့ဒီတိုင်းကြီးလှုပ်လိ
ဒီဘတိုင်းမိဘတိုင်းကဘုန်းကြီးเจ้าကိုအဖို့နဲလာပြီဟဲ့လို့ဆိုရင်အဲ့ဒီเจ้าမှာเจ้าသားမရှိဘူးเจ้าသားမရှိရင်ကိုယ်ရင်မရှိဘူးကိုယ်ရင်ပေါ့စားလေးတွေမရှိရင်ကိုယ်ရင်ကြီးမရှိဘူးကိုယ်ရင်ကြီးမရှိရင်ယဟန်ဆိုတာရှိပါမလားမရှိဘူးသာသနာအတွက်တော့နည်းနည်းတွေးထားတဲ့ဟုတ်လားနော်သာသနာအတွက်တွေးထားပြီးတော့ဩတို့ရဲ့တို့ရွာကနေသာသနာပြုအားတွေကောင်းအောင် ဒုကလေးတွေလည်းပဲသင်္ကန်းဝက်ခိုင်းပါပဲဆိုတဲ့စိတ်ဓာတ်လေးရှိမှအနှမိုးစဉ်လိုက်ပြီးတော့ဦးဇင်းကကိုယွာတွေကိုဘာလို့ဦးစားပေးလက်ခံတယ်လဲလို့ပြောရင်ယွာမှာဟောရတာနဲ့မြို့မှာဟောရတာဘုရားပူတတ်တာလေမြို့မှာဟောရတာကပူတတ်တာလေကားလေးနဲ့ထသွားပလင်မော်တက်ပြန်စင်းပြန်ယုံမယ်ဟုတ်လားဘာလို့ယွာတွေကိုဦးစားပေးပြီးတော့လိုက်တာလဲလို့ပြောရင် ဟောတာလဲလို့ပြောရင်အဲ့ဒီအချက်တွေကိုလိုက်ကြည့်နော်ဦးဇင်းတို့ကတေယွာဝင်တေယွာထွက်အကုန်လျှောက်သွားနေတော့သာသနာအတွက်တော်တော်စိုးရင်စရာရှိတယ်ရှိသလားမရှိဘူးလားရှိပါရဲ့သာသနာအတွက်တကယ်စိုးရင်စရာရှိတယ်ခြေယွာမှာအင်ကြီးတစ်ထောင်လောက်ရှိပေမဲ့ဘုန်းကြီးသွားပြီးတော့မေးရင်တချို့နှစ်ပါးတချို့သုံးပါးပဲကျန်တော့တယ် အဲ့လိုဝတ်တဲ့အတွက်ကြောင့်ဘာဖြစ်တယ်လို့ပြောရင်ကြောင်းနိုင်ခုံးကြီးကစာသင်မပေးရဲ့ပြိတ္တိဘာလို့မပေးဘူးရဲ့စာသင်မပေးရဲ့ဘာကြောင့်စာသင်မပေးရတာလဲလို့ပြောရင်စာလေးသင်ပေးလိုက်တာနဲ့တပြိုင်နက်အဲ့ဒီကျောင်းသားဒီဘာလို့သွားလဲအဲ့ဒီကွင်လေးဒီဘာလို့သွားလဲထွက်သွားတော့တာဟုတ်လားနော်အဲ့ဒါကြောင့်မို့နော်ကိုရင်လေးတွေမရှိတဲ့ခြေရွာဒီလည်းပဲတဖြည်းဖြည်းနဲ့သာသနာကွယ်နိုင်တဲ
ตาตนะดาวนทั้นเนี่ยမျိုးဆက်တည်ရေလောကလူပေါင်းမှာနေကြတဲ့လူသားမျိုးဆက်တည်အဲ့ကြောင့်မျိုးဆက်တည်ဘယ်နှဦးရှိလဲနှစ်ဦးရှိတယ်ตาตนะဝန်ทั้นမျိုးဆက်တည်နဲ့လူသားလောကကမျိုးဆက်တည်ဘာမျိုးဆက်တည်နဲ့ဘာမျိုးဆက်တည်လဲ ตาตนะวันทั้นမျိုးဆက်တည်ဘာမျိုးဆက်တည်နဲ့ဘာမျိုးဆက်တည်ตาตนะวันทั้นမျိုးဆက်တည်နဲ့လူသားတွေရဲ့ဆက်တည်အပြတ်သွားရင်လည်းနော်ဘာမျိုးဆက်တည်နဲ့ဘာမျိုးဆက်တည်တယ်လဲตาตนะวันทั้นမျိုးဆက်တည်ရဲ့
เออลูทาบักก็ลุลောกก็ญุษัตติเยนักขุท่านนี่บ่อเยจีดิโธพุทธบาตากูไล่ပြီးတော့เมจีလိုက်ခုဘုရားဘာသာဖြစ်တာတော့မှန်နေကြာကြာနာနာသွားပြီးတော့เมจีလိုက်တော်တော်များများကမတ်လူလူဖူးလူလူဝိပဿနာလူလူတမထလူလူကများတယ်ဟုတ်လားเนาะကြာကြာနာနာသိဖို့ရလीတော့เนเนอเยจีดิခုသာသနာနဲ့ပတ်သက်ပြီးတော့เนาะရှင်းရှင်းလင်းလင်းလေးဖြစ်အောင်အောက်ခြေကနေစပြီးတော့ ตาธนาอุเซนโตกูด้นပြီးတော့ပြောနေတယ်ဆိုတာကကဘာမှာလိုက်ပြီးတော့ကြည်ရင်ဟုတ်လားလူဦးရေဘယ်လောက်လောက်ရှိလဲတန်ပေါင်း6000ရှိတယ်เนาะ6000နဲ့900ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း6000နဲ့900ရှိเนาะ6000နဲ့900ရှိတဲ့တဲ့ကဘာသာတရားများကိုးွယ်တဲ့အပိုင်းမှာတို့ဘုရားဘာသာတွေကရှင်းရှင်းလင်းလင်းလေးသိနေဖို့အရေးကြီးတယ်ဒီကဘာလောကတဲ့မှာပထမဦးဆုံးစပြီးတော့ ပေါ်တဲ့ဘာသာတရားကဟိန္ဒူဘာသာစပေါ်တယ်ဘယ်ဘာသာစပေါ်လဲဟိန္ဒူဘာသာစပေါ်တယ်အဲ့ဒီဟိန္ဒူဘာသာကနေနှစ်ပေါင်း3000လောက်ရောက်တဲ့အခါကျမှဘယ်ဘာသာပေါ်လာလဲဗုဒ္ဓဘာသာပေါ်လာတယ်เนาะပထမဦးဆုံးကဘယ်ဘာသာလဲဟိန္ဒူဘာသာဒုတိယကဗုဒ္ဓဘာသာအဲ့ဒီဗုဒ္ဓဘာသာနဲ့နှစ်ပေါင်း600လောက်ပွာတဲ့အခါကျမှ ဒီလောကတွေကိုဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါကခရစ်ယာန်ဘာသာတဲ့ဘယ်ဘာသာလဲခရစ်ယာန်ဘာသာအဲ့ဒီခရစ်ယာန်ဘာသာပေါ်ပြီးနှစ်ပေါင်း600လောက်ကြာတဲ့အခါကျတော့ဒီမှာတစ်ခါဘာသာတရားတစ်ခုပေါ်လာတယ်အဲ့ဒါအစ္စလာမ်ဘာသာတဲ့ဘယ်ဘာသာတဲ့လဲအစ္စလာမ်ဘာသာဘာသာဤဘယ်နှစ်ရက်ရှိလဲ อิสลามบาตาเนี่ยบาตาอีบะเนี่ยเอปฐมปอรงก็จ้ะรอฮินดูก็ซะอะห่าพี่รอพุทธบาตาอะห่าพี่รอคริสเตียนอะห่าพี่รออิสลามปอลาได้อเส้นอันใดน่ะหลูอู้เยย้ายะหิงฮินดูบาตาที่อะญาซงဖြစ်อ่ะนอกดุติยะอะญาซงที่พุทธบาตาဖြစ်อ่ะมั้ยตัตติยะอะญาซงที่คริสเตียนบาตาဖြစ်อ่ะสรุฏฐะอะญาซงที่อิสลามบาตาဖြစ်อ่ะมั้ยปุ่มมั่นสุอย่างเนาะ ခုလိုက်ပြီးတော့ကြည့်လိုက်ရင်ကမ္ဘာလူဦးရေနဲ့ကြည့်ရင်ပထမဦးဆုံးအများဆုံးဘာသာတရားသည်ခရစ်ယာန်ဘာသာကလူဦးရေအများဆုံးဘယ်ဘာသာကအများဆုံးလဲခရစ်ယာန်ဘာသာကလူဦးရေအများဆုံးတန်ပေါင်း2000နဲ့100ကနေပြီးတော့ကိုးွယ်နေကြတယ်လူဦးရေပေါင်းဘယ်လောက်ရှိလဲတန်ပေါင်း2000နဲ့100ဘယ်လောက်ရှိလဲ2000နဲ့100 နောက်ဒီဘက်ကဒုတိယလိုက်တဲ့ဘာသာတရားကဗုဒ္ဓဘာသာမဟုတ်သေးဘူးဟုတ်လားဒုတိယလိုက်တဲ့ဘာသာတရားဒီအစ္စလာမ်ဘာသာတရားဘယ်ဘာသာတရားလဲအစ္စလာမ်ဘာသာတရားတကဘာလုံးနဲ့ကြည့်ရင်တန်ပေါင်း1000နဲ့300ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1000နဲ့300ရှိတယ်နောက်တတိယလိုက်တဲ့ဘာသာတရားဒီဗုဒ္ဓဘာသာမဟုတ်သေးဘူးเนาะဟိန္ဒူဘာသာကတတိယလိုက်တဲ့တန်ပေါင်း1000ရှိတယ်ဘယ်လောက်ရှိ
ဖြစ်တယ်ဆိုရင်ဘာဖြစ်သွားတာတော့တောတာပန်လို့ပြောလိုက်သူကိုယ်တိုင်ကမသိတော့ ခမရ ကံကိုယုံသလားလို့မေးရင်ယုံပါတယ်ကံကိုဘယ်လိုယုံသလဲဆိုသူမသိတော့နော်အဲ့ဒါကြောင့်လုတ်တော်လုတ်နေတာမှန်တယ်ကြကြနန်းနန်းမသိဘူးဖြစ်နေတာနော်အဲ့ဒါမျိုးလေးတွေရှိသလားမရှိဘူးလားရှိပါတယ်ဗျာအဲ့ဒါကြောင့်ဦးစင်းရဲ့တရားကတော့မျိုးဆက်တဲ့ကိုလှန်ဖန်းထိန်တာနော်မျိုးဆက်တဲ့ဖြစ်တဲ့လူငယ်ကိုဦးစားပေးပြီးတော့ထားထားလိုက်တယ်မျိုးဆက်တဲ့များသည်ဒီခေတ်ထဲက မျိုးဆက်တဲ့လူငယ်များသည်ဘုန်းကြီးเจ้าကိုအရောက်ပေါက်နဲနဲလာကြတယ်နဲသလားမနဲဘူးလားနဲလာကြတယ်ငယ်စဉ်ကစပြီးတော့တန်းเจ้าကိုလိုက်လိုက်မူလာရန်ပြီးသွားအလေရန်ရောက်အလေရန်ရောက်ပြီးအထက်တန်းရောက်ထက်တန်းရောက်သွားရင်တက္ကသိုလ်ရောက်ပြီးသွားရင်တက္ကသိုလ်ကဘွဲရအိမ်အောင်ကြဘုန်းကြီးเจ้าမရောက်ဘူးရောက်ရင်လားအဲ့လိုဆိုတော့သူတို့ရဲ့နှလုံးသားမှာဖရာတရားတန်ကသိပြီးတော့မရှိဘူးမရှိတဲ့အခါကျတော
ne bada dia tu tu jin yo, madu tu jin yo, agong lo enong jara.
จ่ายบาตาเปียงตัวได้เเละมาจี้ไล่ได้พุทธบาตาที่เปียงซุงเปิดได้ปุจุติเปียงซุงเลยพุทธบาตากูฉีกกันถั่วตัวไปแล้วจันเนี่ยบาตาเนาะก๊อกๆป่าวไล่ตัวได้อะหมายีสิตะล่ะไม่สิล่ะใช่อะบ้าจองเลยสุดาทะโบปอกกูบาตาเยอะจองกูกูไม่ติหลุเปิดได้บาลุโลเลยพุทธบาตาจองกูบาตาเยอะจองกูกูไม่ติหลุไอ้หลุสรว่าชินๆเลนๆเลยติหนีผู้อย่าอี้จีเด้จีตะล่ะไม่จีล่ะ အဲ့ဒါကြောင့်မို့ဒီသာသနာကိုထိမ့်ပေးမယ်ဒီလောကကြီးကိုထိမ့်ပေးမယ်မျိုးဆက်တဲ့ဘယ်နှယောက်ရှိလဲနှစ်ယောက်ရှိတယ်သာသနာဝန်ထမ်းမျိုးဆက်တဲ့နဲ့လောကကဝန်ထမ်းမျိုးဆက်တဲ့ရှိဦးလားရှိပါဘူးအေးအဲ့ဒီမျိုးဆက်တဲ့နှစ်ယောက်လက်တွဲညီညာနဲ့သာသနာကိုဖန်ထိမ့်ထားမှာရနှမစဉ်ဒုဘုရားဘာသာကလူယူတော်တော်များများသလားမများဘူးလားများပါဘူးယူသားတဲ့လူသိပ်ပြီးတော့များတော့ တော်တော်များများကပါသွားတာကြီးတယ်များတယ်ဟုတ်လားနော်အဲ့ဒါမျိုးမဖြစ်ရအောင်စာပေများများဖတ်ပေးရမယ်ခုတရားတိတ်ခွေတွေမထွက်ဘူးလားထွက်တယ်တရားတိတ်ခွေတွေမျိုးဆက်တင်များနာပေးရမယ်ဟုတ်လားကိုယ့်ရဲ့အမေဖေများကမသိရင်လဲသူတို့ကိုပြန်ပြောပြရမယ်အမေဖေတွေကသိရင်လဲသာသမီများကိုအလုပ်ပေးရမလဲမျှဝေပေးရမယ်နော်အဲ့ဒါအချင်းချင်းအပြန်အလှန်ထိမ ့်သိမ့်မှဒုသာသနာကရတော့ နမုဇင်ဘုန်းကြီးကြောင်းကိုအရောက်ပေါက်နေရင်နေရင်နေရင်သာသနာကွဲသွားတဲ့အိန္ဒိယနိုင်ငံကြီးအခုကွဲသွားပြီအာဖဂန်နစ္စတန်နိုင်ငံကြီးအဲ့ဒါတစ်ချိန်ကဗုဒ္ဓဘာသာနိုင်ငံကွဲသွားပြီပါကစ္စတန်နိုင်ငံကြီးအဲ့ဒါဗုဒ္ဓဘာသာနိုင်ငံကြီးကွဲသွားပြီဟုတ်လားနောက်ဒီဘက်ကအင်ဒိုနီးရှားနိုင်ငံကိုကြည့်အဲ့ဒါဗုဒ္ဓဘာသာနိုင်ငံကွဲသွားပြီအီရန်နိုင်ငံကိုကြည့်အဲ့ဒါဗုဒ္
ဒီနိုင်ငံမှာလည်းပဲအဲ့ဒါမျိုးမဖြစ်ဖို့ဆိုရင်ဘဇူတွေကကြိုးစားမှဖြစ်နိုင်တယ်လေပြောရင်မျိုးဆက်တဲ့လူငယ်ကတက်တက်ကြွားကြွားကြိုးစားမှဘာကကြိုးစားမှာလဲမျိုးဆက်တဲ့လူငယ်ကတက်တက်ကြွားကြွားကြိုးစားမှအဲ့ဒီလိုမှမလုပ်ရင်ဦးဇင်းတို့သာသနာတည်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဆုပ်ယုပ်ရင်ဆုပ်ယုပ်ရင်နဲ့ဖက်နှက်စည်းတဲ့အတိုင်ကွယ်သွားလိမ့်မယ်နော် တို့ဖက်နှက်စည်းတဲ့အခါကျတော့ဖက်နှက်ကုံသွားတာတော့မှန်တယ်ဘယ်နေ့ဘယ်လောက်ကုံတယ်လို့နောက်မိပါသွားတာကိုမေးကြည့်သိရလားသိပါဘူးဘယ်နေ့ဘယ်လောက်ကုံများမသိပဲနဲ့ကွယ်ကွယ်လိုက်နေတတ်တယ်ခုတဖြည်းဖြည်းနဲ့လိုက်ကြည့်လိုက်တော့နှက်ယုံကြည်မှုတည်ပိုတောင်ဆိုးလာတယ်ဆိုးသလားမဆိုးဘူးလားဆိုးပါဘူးဆိုးလာတယ်မျိုးဆက်တဲ့လူငယ်များသဘောပေါက်ဖို့နော်ရှေ့ကပုံကုန်များကတော့တိတ်အစွဲလန်းကြီ
ဒီနိုင်ငံကိုအစအဦးဆုံးသာသနာပြုရောက်တာဘယ်သူတွေလဲရှင်သောနာနဲ့ရှင်ဩဒရာဘယ်သူနဲ့ဘယ်သူတွေလဲရှင်သောနာနဲ့ရှင်ဩဒရာတထုံကိုရောက်တထုံကမှနောက်သာသနာပကံကိုရောက်တယ်ဘယ်ကိုရောက်လဲပကံကိုရောက်တယ်ပကံမှာအရင်တုန်းကအကြီးကြီးရန်နေရှိအကြီးကြီးရန်နေရှိတဲ့အခါကျအကြီးကြီးရန်နေရဲ့ကျင့်စဉ်ထဲမှာဆိုရင်အိမ်အောင်ကြတဲ့ပုဂ္ဂိုလ်များမင်္ဂလာဆောင်ရင်ပန်းလွတ်တာဆိုတာမရှိ
ကိုယ့်ရဲ့မိဘတွေကလည်းဒီလိုပဲပို့လာခဲ့တာအဲ့ကြအစင်ဆက်ကဒီတိုင်းပဲပို့လာတော့မပို့ရင်ကိုကသေမလို့ထိအဲ့ဒါဖြစ်လာတာကြောက်လန့်မှုကအဲ့ကြလန့်လွဲရင်ကြောက်စရာကောင်းသလားမကောင်းဘူးလားအေးနောက်တစ်ခါဗကံတဝိုက်မှာအကုန်လုံးကနှစ်စင်းကြီးတွေပဲအိမ်တိုင်းအိမ်တိုင်းနော်အဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီနှစ်ကိုယ်ွယ်မှုကိုရှင်အရဟံနဲ့နှောရထားတို့ကတိုက်ဖြတ်
Tirawara, Dadi Mahayana, Dadi Nagube Musa, Shinwa of Druga, Piobia, no? Piobia, Luga, a Chong Light Video, Jiwajin, Luga, Miare, Yadalam Miaula, eh, Time Video, Nesima, Dwa Town Line, Puzo Lion, Pada Lion, Jiwame, Chaname, Tenny, Eluda, Jiwa Chanaya, Uzeno Jama, Nesini, Dini on top, no? Baru lebih orang kamagong kagong lah, lingkungan siapa orang ti, kawagup pun nanti ti, nak google video, tegel lu lu mayau lah, tegel raduru ka biye, uzinu kurangan lu biya mabo, puni jau nasen dua la, eragu, hola, nak soga kainamu, soga malamu, di dain thalu lewe dua ya,
ကိုကုသိုလ်ကောင်းမှုလေးပြုပြီးသွားရင်အဲ့ဒီနှက်ကိုအမြတမ်းပေးဝေလိုက်ရင်ရတယ်ဖရာဟောတာကတလောက်ဒါပေမဲ့ဒီခေတ်မဲ့ကြတော့အဲ့ဒါအတိညာဉ်ကတပြည့်နဲ့ဝေရင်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 နဲ့မြူးဇက်တဲ့ရဲ့လက်ထဲထိပါတပြည့်နဲ့ရောက်လာတယ်ရောက်သလားမရောက်ဘူးလားရောက်တယ်အဲ့ဒါကိုကောင်းကောင်းသဘောပေါက်ရမယ်ဟုတ်လားနော်အဲ့ဒီအတိုင်းအယူဆလွဲလာလို့ရှိရင်သူကဘယ်ပြန်ရောက်မ
tadana sura ga eri etain liba lu shinshin lini lini lu di zi chenye no ala jang kabane shinji yin bura bada ui nedala meneula nere elu zuro jibaga tadana wunan muzet diye lunge pshete jibaga muzet diye bura ga sikan liri ne chok bitara duru bua duda pari ne chok bitara sikan ne chok bitara Yano abai ma jaro wini siga mesigla te kawo bong balau tende yale balau tende yale balau tende yale neya ne se ne kona bo kuyin liri balau tende yale kuyin liri jaro hola muyin tende yara ga ta pura bata loka be sibira no porina ne doa dumira dula ma dula ဖော်ရင်နာများကလည်းပဲကိုရင်လေးတွေမြင်လာလို့ရှိရင် what's the this is a novice เนาะအော်တန်ပြီးတော့ what kinds of places do they keep ဆိုပြီးတော့တီလာပေါင်းဘယ်လောက်ထိန်းတယ်လဲဆိုတန်းပြီးတော့မေးတယ်ခုဒီမှာတို့ဘုရဘာသာကျင်းကိုအဲ့လိုဖြစ်လာဖြစ်တယ်လားမဖြစ်ဘူးလားဟိုကိုကိုယ်တိုင်းနားလဲဘူးလေးပြောတာကိုရင်လေးတွေဆိုရင်10ပါးတီလာမရှိဘူးလားနောက်ဒီဘက်ကသေခိယသေခါဘုတ်တွေရှိတယ်စုပေါင်း100ကျော်တောင်ထိန်းရတာဘယ်လောက်ထိန်းရလဲ100ကျော်တောင်ထိန်းရတာကဲဆရာလေးတွေကြဘယ်နှပါးတီလာထိန်းရ ရှင်းပါတီလာထင်းရတယ်ဘယ်နှပါးတီလာဘုဒ္ဓလက်ထက်ကဘိက္ခုနီများကြတော့ဘယ်နှပါးတီလာထင်းရလောက်ထင်းရလဲအေးအဲ့ဒါသူ့လက်ထက်ကလည်းထင်းတာရှိတယ်ရှိသလားမရှိဘူးလားအေးအဲ့ဒါနဲ့ရှိတယ်နော်အဲ့ကြတော့သာသနာဝန်တန်းဒီအလုံးသောပုဂ္ဂိုလ်များတွေဝီနီစီကန်းတွေသူ့ဘက်ကိုယ့်ဘက်သတ်မှတ်ထားတာရှိတယ်ရှိသလားမရှိဘူးလားအေးအဲ့ကြတော့လူတွေအတွက်ကြတော့လည်းပဲ မျိုးဆက်တဲ့လူငယ်များကိုလူကောင်းလေးတွေဖြစ်အောင်ဗုဒ္ဓကဘယ်နှပါးတီလာနဲ့ကန့်ပေးထားလဲဘယ်နှပါးတီလာလဲငါးပါးတီလာနဲ့ကန့်ထားတာဘယ်နှပါးတီလာနဲ့လဲငါးပါးတီလာငါးပါးတီလာကဘာတွေလဲပြောရင်အဲမြန်မာလို့ပြောလိုက်ရင်ဘာတွေနံပါတ်1နေနံပါတ်2ကမြန်မာနံပါတ်3အသက်မသက်တာနံပါတ်2ကျတော့သူ့ဥစ္စာမခိုးတာနောက်နံပါတ်3ကကျတော့ သူတော်ဘာရဲ့တာမေယမပြစ်မမစော်ကားတာနောက်နံပါတ်4ကအေးလိညာပြီးတော့မပြောတာနံပါတ်5ကရက်သေးတာမတောက်စားတာတော်တော်များများကပါဏာတိပါတာဆိုတာကိုသိတယ်ဗမာလူခံစားပြီးသိမ့်မသိခြင်းဘူးအာရိဏာဒါနာဆိုတဲ့ပါဠိစကားလုံးတော့သိတယ်မခိုးရဆိုတာကောင်းကောင်းမသိခြင်းဘူးကာမေတုမိစ္ဆာစာဆိုတဲ့စကားလုံးကိုတော့အစင်လာရွတ်လာလို့သိတယ် ဒါပေမဲ့သူ့အိမ်ညာကိုမပြစ်မမစော်ကားရဘူးလို့ခေါင်းရှင်းရှင်းသိပြီးတော့မသိဘူးဟုတ်လားနော်အဲ့ဒါကြောင့်မျိုးဆက်တဲ့များကကြတော့ရှင်းရှင်းလင်းလင်းမှတ်ထားရမယ်တိတူတော်ဘာအသက်မသက်ရဘူးနှစ်ကတူတော်ဘာရဲ့ပစ္စည်းဥစ္စာကိုမခိုးရဘူးနောက်နံပါတ်3ကတူတော်ဘာတာမရကိုမပြစ်မမစော်ကားရဘူးနံပါတ်4ကမဟုတ်မမှန်လိညာပြီးတော့မပြောရအောင်နံပါတ်5က ရက်သေးစာမတောက်စားရအောင်အဲ့လိုရှင်းရှင်းလင်းလင်းမသိလို့ဒီကတဲ့သွားပြီးတော့ကြည်ရင်ဘယ်နှမ်းမှမဆိုအချောင်းဝေရကြညာတာတရားသလားမတရားသလားခိုးတာကတမျိုးဟိုလိုယူတာကတမျိုးဒီလိုယူတာကတမျိုးနေရာတိုင်းမှာရှိကုန်တယ်တောက်တာစားတာကြည့်လိုက်လဲနေရာတိုင်းမှာအကုန်ရှိကုန်တယ်ရှိသလားမရှိဘူးလားအဲ့ဒါကြောင့်မို့နောင်မှာတက်လာကြမဲ့ပုဂ္ဂိုလ်များကြတော့လူသားဖြစ်ရင်၅ပါးတီလာလုံမို့ရာရေးကြည့်တယ်ဘာလို့မို
ตะนายตะเมียพะย่าเนี่ยตู่อ๋องตังกาโรศีรุงกะตังกาเมียเนี่ยตู่อ๋องจินตงโมยายีจีตะลามจิวล่ะจิวครับพุกเกแท้มาตั้วจีละรอยะหันบักก็เลยตึกขาโบอายตะพี่ๆเนี่ยจินตงอายย่อลูบักก็เลยเวงาบาตีละจินตงอายย่อดล่ะไม่ย่อล่ะย่อครับเอ้อจังตาธนาติอนุลักษณะตะพี่ๆเนี่ยปะละราโหระบาตาฤศีณีจินติตาธนาตู่ตะดาไม่หุ Bhura-bhadaya nalau-nama, payasima, teyasima,
Buddha ye dhamma ri me ji lai lu thuru ma ti bu he lu so yin ara di yin dwin tadana kwe ni da be pi dai ba kwe da le yin dwin tadana kwe ni da ku u zin lu lai pi lo ho de so da ga ba tadana the pi ni da le pyo yin dwin tadana the pi ni da ba tadana le yin dwin tadana the pi ni da de elu so lo yan daw mya twe buddha ga vini taikha buddhi pinyat de so lo alagha pinyat twa da ma ho bu pi dai tru twe a ju si da la ma si bu la ရဲ့ရန်တော်မြတ်အတွက်ဗုဒ္ဓကနေဝိနည်းသိက္ခာပုပြည့်ညက်ပေးရခြင်းရဲ့အကျိုးတရား၁၀ပါးရှိဘယ်နှပါးရှိလဲ၁၀ပါးရှိတယ်ဝိနည်းသိက္ခာပုပြည့်ညက်ရခြင်းရဲ့အကျိုးဘယ်နှပါးတယ်လဲ၁၀ပါးရှိတယ်တဲ့အဲ့ဒီ၁၀ပါးကနံပါတ်၁မှားရင်မှားပါပြီဖရာလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဘာတရားလဲ မာယင်မာပါပြီဖရာလို့ဝန်ခံခြင်းဆိုတဲ့အကျိုးတရားဘုရားကဝိနည်းသိက္ခာပုဂ္ဂိုလ်ပြည့်ညက်တဲ့အပိုင်းမှာပြဿနာမပေါ်ဘဲနဲ့သူကမပြည့်ညက်ဘူးလောကတွေကအခုပြဿနာတစ်ခုရမ်းတော်တွေနဲ့ပတ်သက်လို့ပြဿနာတက်ပြီဟဲ့လို့ဆိုရင်အဲ့ဒီပြဿနာတက်တဲ့ရမ်းကိုခေါ်ပြီးတော့မင်းဒီကိစ္စကျူးလွန်တာဟုတ်သလားမဟုတ်ဘူးလားဟုတ်ပါတယ်ဖရာဟုတ်ရင်အဲ့ဒီလုပ်ငန်းဒီအပြည့်ရှိသလား
ဒီနေ့ကျတော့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 
ตังอารมณ์เนี่ยฉันเนี่ยตาตาเนี่ยนิทานยาจีนอจูสุรากะยันโนรู้เยโลกะมาวินิสิกะมะสิยินลุงเงะก็อะยะตอกลาลุยันโนอังเงะก็อะยะไล่ไปแล้วตอกลุဖြစ်ပါမလားဖြစ်ပြီအဲ့ဒါမျိုးတောက်လိုက်ရင်အဲ့ဒီယဟန်တော်မှာအပြစ်ရောက်သလားမရောက်ဘူးလားရောက်တယ်တပါးကတောက်လိုက်လို့ရှင်လူတွေကတတ်မှတ်သွားတာဒီဘုန်းကြီးတွေအယက်တောက်တယ်ကွာလို့ပြောလိုက်ယဟန်အားလုံးကိုသူကထိတယ်လားမထိဘူးလားထိတယ်အေးအဲ့ဒါမျိုးမထိအ
ကျန်တော်များကမလွန်ကျူးတဲ့အတွက်ကြောင့်အာလုံးတော်ရန်တော်များစိတ်ချမ်းသာမှုရသလားမရဘူးလားရတယ်အဲ့ဒါနှစ်ပါးရှိပါတယ်နော်နံပါတ်၁ကမာယင်မာပါပြီလို့ဝန်ခံရခြင်းအကျိုးတရားနောက်နံပါတ်၂ကတန်ငါတော်အာလုံးချမ်းညာတာဒါနေထိုင်ရခြင်းရဲ့အကျိုးတရားနောက်နံပါတ်၃ကကြတော့ တိလမရှိတဲ့ယဟန်တော်ကိုနှိတ်ကိုနိုင်ခြင်းအကျိုးပါတယ်လေတိလမရှိတဲ့ယဟန်တော်ကိုနှိတ်ကိုနိုင်ခြင်းအကျိုးပါကြတယ်လေတိလမရှိတဲ့ယဟန်တော်ကိုနှိတ်ကိုနိုင်ခြင်းအကျိုးတဲ့ယဟန်ဝိနေတာတော့မှန်တယ်အဲ့ဒီယဟန်တွေကသိက္ခာဗုဒ္ဓတိတ်ပြီးတော့လွန်ကျူးနေပြီဟဲ့လို့ဆိုရင်ကျန်တဲ့ဆရာဖြစ်တဲ့ယဟန်တော်များကိုယ့်ရဲ့ကြီးတဲ့ယဟန်တော်များကနေရှင်ဘုရားလာအောင် ဒီလိုလှုပ်လို့ရှင်ရှင်မယားဒီသိက္ခာဘုသင့်နေတယ်ရှင်မယားဒါမျိုးမလှုပ်သင့်ဘူးဆိုနှိတ်ကိုလို့မရဘူးလားရတယ်အဲ့ဒါကြောင့်နံပါတ်၃အကျိုးတရားကဗါတယ်လေတိလမရှိတဲ့ယဟန်တော်များကိုနှိတ်ကိုနိုင်ခြင်းအကျိုးတဲ့ဘယ်နှပါးရ၃ပါးနံပါတ်၁ကမာယင်မာပါပြီလို့ဝန်ခံခြင်းအကျိုးတရားနောက်နံပါတ်၂က တန်ဃာတော်များချမ်းညမ်းသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်၃ကတိလမရှိတဲ့ယဟန်တော်ကိုနှိတ်ကိုနိုင်ခြင်းအကျိုးတရားဘယ်နှချက်ရ၃ချက်နောက်တစ်ချက်ထည့်လိုက်တဲ့တိလရှိတဲ့ယဟန်တော်များချမ်းညမ်းသာသာနေထိုင်ရခြင်းအကျိုးတရားဗါတယ်လေတိလရှိတဲ့ယဟန်တော်များ ချမ်းချမ်းသာသာနေထိုင်ရခြင်းရဲ့အကျိုးတရားတိလရှိတဲ့ယဟန်တော်အချင်းချင်းတွေ့တယ်ဟဲ့လို့ဆိုရင်တိလရှိတယ်ဆိုတာကယဟန်တော်များမှာချမှတ်ပေးထားတဲ့သိက္ခာပုဒ်များကိုမလွန်ကျူးအောင်ယဟန်တော်များအသက်ထွက်နိုင်တဲ့သိက္ခာပုဒ်ဘယ်နှပုဒ်ရှိလဲ
เอยันโนเมียเตกขาโบบันโนโบสิเลยันโนเมียโดลุนจุไลดาเนเดบยายเนฮอล่ะอัตถะถั่วตัวเดเตกขาโบสิเดเนาะไอ้เตกขาโบดิโกลุนจุไลดาเนไอ้ปู่โกดิติงงั้นเวทาไปเมพุ่นนี่บ่ฮู้ดอกเนาะบาดิแลเปียวยินนัมเบอร์ 1 ยันเวเนกามโกมีเวไลลุซินอะราบาผิดตัวลุผิดตัวเลยบาผิดตัวเลยอะราโกปาราสิกะจะเลยลุขอดาบาจะเลยอะราลุผิดตัวเลยนอกตะคู่ก็ยะหันเวเนตุรบ้าเยปิสิองค์สาโกฮอล่ะตะมัดพูหลอกตั้วปิ๊ดโคไลอะราบาผิดตัวปาราสิกะจะลุผิดตัวเลยบาผิดตัวเลยลุผิดตัวเลยอะจะพะนะคู่สิฮอล่ะกามโกมีเวยินลุผิดแต่เดตุรบ้าเยปิสิองค์สาโกตะมัดพูหลอกโคไลยิน ลูผิดแต่เดยะหันเวเนลูตัดหมู่จูลนไลยินบาผิดแต่ลูผิดแต่เดยะหันเวเนสันเตยะยะบาเดมัตเตยะยะบาเดผู้เตยะยะบาเดสุบิ่ดอมะยะเวเนยะเดลูเปียวยินไอ้ยะหันบาผิดแต่ลูผิดตัวแต่เดเดบะนะคุสิเลกุสิดานัมเบอร์ 1 ลุตัดหมู่จุลนไล่ยินนอกนัมเบอร์ 4กานัมเบอร์ 4กาเอซันเตยามัตเตยาผู้เตยาริไม่ยะเว้เนี่ยยะเรลุยันตะบากะပြောไล่ยินบาจะปาราสิกะจะลุผิดเด้ดิกระเท้มาไล่ပြီးတော့ကြည့်တော့အခုကြေးရွာတွေဆိုနေတခါလေးလာတဲ့တယ်ဟုတ်လားเนาะတို့တခါလေးကျတော့ယသိပုံစံမျိုးနဲ့ဝင်လာတာရှိတယ် တော်ဝေးနဲ့မုတ်စိတ်မွေးနဲ့လိုက်ပြီးတော့เนาะအလူခံတဲ့ပုံစံဒီတခါလေးရောက်လာတဲ့တည်းထူးထူးခြားခြားမြင်ရတဲ့အခါကျတော့ဒီဟာဒီတကယ်ထူးခြားတဲ့အသွင်ပြင်မယ်ဆိုပြီးတော့ကြီးညိုသွားလေးစားသွားတာတွေရှိကိုကိုးကွယ်နေကြယဟန်းကျတော့မြင်နေကြဖြစ်နေတော့အထင်မကြီးတဲ့ဖြစ်သွားတဲ့တည်းဘယ်နှန်းကတော့ယဟန်းနာရှိတာတဲ့ဘယ်နှန်းကတော့ယဟန်းနာဖြစ်သွားတာတဲ့ကောင်းငင်ပြန်လာတဲ့လို့ပြောလိုက
ตะเก้หมอกแฟเนี่ยตะคาลีตั้วไปแล้วงวยกုံลาได้หลูนี่ไม่ใช่หูล่ะเอ๊ะตะเก้ยันอเสอมันก็ยะท้าตองมาเปาะป่ายไม่ใช่หูใช่ยะล่ะใช่ครับเอ้าก้องๆตะบ่ป่าวอย่างเจ้าหมูลุงเหงเผ็ดแต่ปู่ปู่เมียก็น้องမျိုးเสร็จติลุงเหงเมียติบาลุอย่างไม่เลยด้วยซาเมียๆผัดผู้หลูเลยบาหลูเลยซาเมียๆผัดผู้หลูเลย ลีลีเป็นมีนี่เนี่ยทุ่งๆอ้าๆลงนี่โดนอกจ่ตัวเลยมั้ยบะมาลูမျိုးนอกจ่ตัวเลยมั้ยจ่ล่ะไม่จ่อูล่ะจ่ครับบามาရှင်พี่တော့จี้บ่ญัมมานักงานตาเนี่ยอี้ด้วยติมะญั่นดาใบแม้บารีญั่นนี่ตะเลหลุเปียวยินซี้สนิทจะจ่จูซามุญั่นนี่บาญั่นนี่แหละซี้สนิทจะจ่จูซามุญั่นนี่แหละเด้อะไรเจ้าหมูกูจะมาจี้ไล่တော့ยันเนาะเมียกูตึกขาบ่ตะมัดไปอย่างจริงดีตีละชื่อเดะเฮ้หลุสู้ยินไอ้ยันเนาะ ตีละရှိတဲ့အတွက်ချမ်းချမ်းသာသာနေနိုင်ခြင်းအကျိုးတရားမရဘူးလားရတယ်အဲ့ဒါဘယ်နှပါးရမှားရင်မှားပါတယ်လို့ဝန်ခံရခြင်းအကျိုးတရားနောက်နံပါတ်2ကသံဃာတော်များချမ်းချမ်းသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်3ကသီလမရှိတဲ့ယဟန်ကိုနှိပ်ကိုနိုင်ခြင်းအကျိုးတရားနောက်နံပါတ်4က ตีลาရှိတယ်เอ๊ะยันတော့เนาะตีลาရှိတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လိုနေနိုင်လဲချမ်းချမ်းသာသာနေနိုင်တယ်တဲ့ဘယ်နှပါးရ3ပါးเอ๊ะနောက်တစ်ခုထည့်လိုက်เนาะပြစ္ဆုတ်ပံမှာဖြစ်တဲ့ဆင်းရဲများတားဆီးနိုင်ခြင်းအကျိုးတရားရှိတယ်တဲ့ဘာတယ်လဲပြစ္ဆုတ်ပံမှာဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ခြင်းအကျိုးတရားရှိတယ် ပြစ္ဆုတ်ပံမှာဖြစ်တဲ့ဆင်းရဲဆိုတာကယန်းတော်မြာဝီနိသိက္ခာဘုမလိုက်မလေးစားဘူးဟဲ့လို့ဆိုရင်အဲ့ဒီယန်းတော်မြာဒီလူကိုသွားအားကြတယ်ဘုဇုကိုအားကြတယ်လေလူကိုသွားပြီးတော့အားကြပြီးတော့လူတို့လိုက်ပြီးတော့လှုပ်တတ်တယ်လူလိုသွားပြီးတော့လှုပ်လိုက်ရင်လည်းကိုကဝိထာတာကသင်္ကန်းနဲ့ဆိုတာဆင်ပြေသေးလားမပြေတော့ဆင်းရဲဒုက္ခတွေပြစ္ဆုတ်ပံမာရင်ရောက်တတ်တယ်ရောက်သလားမရောက်ဘူးလားအေးအ
ဒီနေ့ဘုရားရှင်ကဘာလဲဆိုတော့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 ဒီနေ့ဘုရားရှ
ဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ခြင်းအကျိုးတရားတဲ့ဗါရလေပစ္စုပန်မှာဖြစ်တဲ့ဆင်းရဲများကိုတားဆီးနိုင်ခြင်းအကျိုးတရားနောက်တခါတမလွန်မှာဖြစ်မဲ့ဆင်းရဲများကိုတားဆီးပယ်ဖြောင့်နိုင်ခြင်းအကျိုးတရားတဲ့ဘာလဲလဲတမလွန်မှာဖြစ်တဲ့ဆင်းရဲများကိုတားဆီးပယ်ဖြောင့်နိုင်ခြင်းအကျိုးတရားတဲ့ဘယ်နှပါးရ ပစ္စုပန်ကမကောင်းရင်တမလွန်ကောင်းမှာမလားမကောင်းဘူးပစ္စုပန်မှာလှုပ်ခြင်းရာလှုပ်ထားရင်တမလွန်ရောက်သွားလို့ရှင်အဲ့ဒီပုဂ္ဂိုလ်ဒီဆင်းရဲဒုက္ခနဲ့တွေ့သလားမတွေ့ဘူးလားတွေ့တယ်ကဲအခုအကျိုးတရားဘယ်နှပါးရလဲ၆ပါးကဲတစ်ခေါက်လောက်မှတ်မိအောင်ပြောကြည့်ပါဗာဒီတဲ့လဲချမ်းသာတဲ့လူမြတ်တရားကျိုးတရားနောက်နံပါတ်၄ကချမ်းသာတဲ့လူမြတ်တရားကျိုးတရား နောက်နံပါတ်၃ကနှစ်ခုနိုင်ခြင်းအကျိုးတရားနောက်နံပါတ်၄ကနှစ်ခုနိုင်ခြင်းအကျိုးတရားနောက်နံပါတ်၅ကပစ္စုပန်မှာဖြစ်တဲ့ဆင်းရဲကိုတားဆီးနိုင်ခြင်းအကျိုးတရားနောက်နံပါတ်၆ကတမလွန်မှာဖြစ်တဲ့ဆင်းရဲကိုတားဆီး ပယ်ဖြောင့်နိုင်ခြင်းအကျိုးတရားတဲ့ဘယ်နှပါးရ၆ပါးနောက်တစ်ခုကမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုခြင်းအကျိုးတရားဗါတယ်လဲမကြည်ညိုသေးမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုလာခြင်းအကျိုးတရားတဲ့ဘာအကျိုးတရားလဲမကြည်ညိုသေးတဲ့ပုဂ္ဂိုလ်များကြည်ညိုလာခြင်းအကျိုးတရားသာသနာပေါ်မှာကြည်တော်တော်များများကလူကထင်ထားတာကစနစ်တကျမသိရင် ဘုန်းကြီးဘဝဟာလွယ်ပါတယ်ကွာတို့လည်းပဲယောက်ျားလေးဝိတ်လို့ရတာပေါ့လို့အဲ့လောက်လေးနေတယ်ဖြစ်နေတတ်တယ်တကယ်တမ်းကြာကြာနန္ဒဝင်ပြီးတော့ကြည့်ရင်ဘုန်းကြီးဘဝကလွယ်ရဲ့လားမလွယ်ဘူးကြာကြာနန္ဒဝင်ပြီးတော့လိလာကြည့်ဘုန်းကြီးတပါးရဲ့ဘဝကဒါပေမဲ့ကိုကဝိတ်တဲ့အချိန်ကနေစပြီးတော့စီးစနစ်တကျရှိတဲ့အကြောင်းမှာဝိတ်ဖို့တော့ရည်ကြီးတယ်ပေါ့ပေါ့အကြောင်းလေးမှာသွားပြီး
ပါဖြစ်လာတဲ့ကျူတရားရလဲကြီးညူလာခြင်းကျူတရားခုဝင်ပြီးတော့ကြည်လိုက်တယ်ခုပြီးခဲ့တဲ့ဦးဇင်းတို့တကြံပေါ့နော်ဦးဇင်းတို့ကြောင်းမှာဒုံလဘတင်နံဖွင့်တယ်တန်ခါတရားလက်ခံတယ်ဒုံလဘအချောင်းဝဲလို့မရဒီခေတ်ကဒုံလဘဆိုဝိတ္တဝိကြရဲဝိပြီးတော့နေခြင်းလို့နေတယ်ဖျားဘူးထွက်ကြတယ်တချို့ကဒါမျိုးတွေမရှိဘူးလားအေးဦးဇင်းမန်းလေးမှာအဲ့ဒါဒုံလဘတင်နံဆိုပြီးတော့အပားတရားလက်ခံလက်
Now bari now ku den be dale so yerana thoma ne maysa be jin. Now pitika thombo ne maysa be jin. Kama wara ne maysa be jin. Kama tan jin se mya ne maysa be jin so bi do. Bada ngam yu den be bi do, no? Bada ya ngam yu den be bi do. Se ya den na. Tani tani ku khon che hola, no? Den nan tap be ya. Eri ya dai ne lu nge mya ku zin wa swe phan da, no? ခုတော်တော်များများကလူငယ်တွေလည်းပဲဒုံလဘဝက်တာရှိသလားမရှိဘူးလားရှိပါပါဘူးအေးတချို့ကတော့ရိတ်တာတွေသွားစနစ်တကျနဲ့ဝက်ပြန်းလာတယ်တချို့ကကျတော့ချောင်းနဲ့ချောင်းသွားဝက်ပြီးတော့ပြန်လာတော့ခုံကြီးလောကတည့်ရလုံးမှာထင်သေးတယ်နော်အဲ့ဒါမျိုးတွေရှိသလားမရှိဘူးလားအဲ့ဒါကြောင့် we need စီကန်ဆိုဒီမှာမကြည်ညိုသေးတဲ့ပုဂ္ဂိုလ်ဘာဖြစ်စေသလဲကြည်ညိုလာစေတယ်အော်we need ကျင်ညိုလာတယ်တဲ့အဲ့ဒါဘယ်နှပါးရခုနှပါးရနောက်တစ်ခုထည့်ပြလိုက်ကျင်ညိုပြီးသားပုဂ္ဂိုလ်ကိုပို့ပြီးတော့ကျင်ညိုစေတယ်တဲ့ဗါတယ်လဲကျင်ညိုပြီးသားပုဂ္ဂိုလ်ကိုပို့ပြီးတော့ကျင်ညိုစေတယ်ယန်းတော်တော်ဘာဝီနီးတော်နဲ့အညီနေထိုင်နေတယ်ဟဲ့လို့ဆိုရင်ကျင်ညိုစရာကောင်းသလားမကောင်းဘူးလားကောင်းတယ်အဲ့ဒါကျင်ညိုပြီးသားပုဂ္ဂိုလ်များပို့ပြီးတော့ကျင်ညိုလာစေခြင်းအကျိုးတဲ
Now number 3
ตีละไม่ศีเดยันนี่กูนี่กูຫນိုင်ញင်အကျိုးတရားနောက်နံပါတ်4ကတီလာရှိတဲ့ယန်တော်များချမ်းညံသာသာနေထိုင်ရခြင်းအကျိုးတရားနောက်နံပါတ်5ကပြစ္ဆုတ်ပံမှာဖြစ်တဲ့ဆင်းရဲကိုတားဆီးနိုင်ခြင်းအကျိုးတရား နောက်နံပါတ်9ကမကြီးညိုသေးတဲ့ပုဂ္ဂိုလ်များကိုကြီးညိုလာစေခြင်းအကျိုးတရားနောက်နံပါတ်10ကပူပြီးတော့ကြီးညိုလာစေခြင်းအကျိုးတရားတဲ့ဘယ်နှပါးရ8နောက်တစ်ခုကကြတော့သာသနာတော်3ရက်တည်တံ့နိုင်ခြင်းအကျိုးတရားတဲ့ဗါတယ်လဲသာသနာတော်3ရက်တည်တံ့နိုင်ခြင်းအကျိုးတရားသာသနာတော် 3 ရဆိုတာတိလားပရိယတ်တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာဒီတန်းကြီးဆိုရင်ပါဠိလိုသိမ့်ဆန်းနေတော့မြန်မာလိုဆိုရင်အသင်သာသနာအကျင့်သာသနာအတိသာသနာဘာသာသနာလဲအသင်သာသနာအကျင့်သာသနာအတိသာသနာပရိယတ်တိသာသနာဆိုတာကစာပေတွေသင်ကြားပို့ချအဲ့ဒါမျိုးလောက်တာကိုဘာသာသနာလဲပရိယတ်တိသာသနာ ปฏิปัตติทานนาสุรากะเล็ดล้วยจินตงนาบาลุฏาแลเล็ดล้วยจินตงนาปฏิเวราทานนาสุรากะสันเตยามัตเตยาภูเตยาริยะตวาดอะอะจองอะตินทานนาเยอะจินทานนาเยอะทีทานนาเยทานนาปะเนยะสิเลโตยะกะเออะริ 3 ရက်တည်တံ့နိုင်ခြင်းအကျိုးတရားရှိပါတယ်တဲ့အဲ့ဒါစူပေါင်းဘယ်နှချက်ရဘယ်နှချက်ရလဲအေးနောက်တစ်ခုကဝီနီတရားတော်ကိုချီးမြောက်ရခြင်းအကျိုးတရားတဲ့ပါတယ်လေဝီနီတရားတော်ကိုချီးမြောက်ရတယ်ဆိုတာကဒီဖျားရှင်ကိုရောမြတ်တပါးတဲ့တွင်ဝီနီပြညတ်တာမဟုတ်ဘူးဒီပြင်ဖျားတွေလည်းပြညတ်ထားတာမရှိဘူးလားရှိပါပါဘုရားအေးအဲ့ဒါမျိုးအစဉ်ဆက်ဖျားဖျားတွေကပြညတ်ထားတာကိုဒီဖျားကလည်းပြညတ်လိုက
ဘာလဲသိပါအဲ့ဒါကြောင့်ဖျားရှင်ကိုရောမြတ်ကယဟန်တော်များကို293ခုနှစ်တွယ်တော့သိခါဖို့များဘာကြောင့်ပြည့်ညက်ရတာလဲဘယ်အကျူတရားတွေရတာလဲလို့အချင်းချင်းပဲဖြစ်ဖြစ်တယောက်ယောက်ကမေးရင်ပဲဖြစ်ဖြစ်ပြောတတ်ရမယ်အကျူတရားဘယ်နှပါးရလဲသိပါမမေ့ရလားကဲပြောကြည့်ပါဘာတွေလဲလဲ ကျင်ညိုလာစေခြင်းအကျိုးတရားကျင်ညိုပြီးတဲ့ပုံများကိုပြီးတော့ကျင်ညိုတာသနာတော်သုံးရက်တည်တံ့နိုင်ခြင်းအကျိုးတရားဝီနီးတရားတော်ကိုချီးမြှောက်ခြင်းဆိုတဲ့အကျိုးတရားတဲ့ဘယ်နှပါးဆယ်ပါးအေးဦးစင်းကထက်ထက်မေးတာကိုတော့စိတ်မရှိနဲ့နော်ဘာကြောင့်ထက်မေးတာလဲဆိုရင်ဦးစင်းကရှင်းရှင်းလင်းလင်းမှတ်မိမှကြိုက်တယ်နော်အဲ့ဒါကြောင့် ထက်ထက်ပြီးတော့မေးတာဥစဉ်ကတော့တည်ပြီးသားဘဇူတွေသိစေခြင်းလို့ထက်မေးနေတာလေမေးရတော့အေးတို့သူတော်စင်တို့ကအပင်မခံပြီလာကြတယ်နော်လာတဲ့အတွက်ကြောင့်မို့ဩတို့ဝီနိတရားနဲ့ပတ်သက်ရင်တော့ဒီအကျိုးတရားဆယ်ပါးကြောင့်ဘုရားကပြည့်ညက်တာပဲလို့သူများပြောပြလို့မရဘူးလားမရပါဘူးအဲ့ဒါမျိုးလူဖြစ်နေရမယ်သိတော်သိသားကဟောတော်ဟောလိုက်တာမေ့သွားတာအဲ့ဒါမျိုးမဖြစ်စေရဘူးနော်မေ့သွားတဲ့အရာဒီအလကားပဲအကျိ
ဒီလိုလေးနေပါ
Dilu li ni ba, dilu li ni ba lu pyo ra ko wi ni si kan lu ma pyo wa u la. A ja ro lu nge bai ji bian do lu nge mya aku du tat chin ne so yin. A ri lu nge di di dai ni ni lu wa ro ma du tat bu, pye dai du tat ya la. E a myin je je ne ko wa ni ya no. Ha do ye mi ba ri ga le be taung ya lu ngan kwen lou sa ra be. Do le be taung ya lu ngan kwen lou sa yin pi ra be lu lo a song ma tat lai ne. Lau lewe sa ko ye bawa daya da jang u lewe shi ji ta lu miya u la. A pi mi miya ga daung du mu ko daung du pi yama mo hu ho la no. A pi mi miya ga ya da ma mu ko ya da ma pi yama mo hu hu. A da ho ya la mo hu ko bawa da lang u ko go rang ji ta. A pi mi miya ne ni nai lu miya u la ya la. Jiu bi lo ji ta maru balu lau am le di ke te ga. Lunge diyao pshite helu suyi hola tute chin luji eri bugu di hola puega dong jara ma jara pata pue bi ong yudene no pue ya ong yudene palo dene pue ya ong yudene.